1, 2, 3, 4, ayo sini. Halo, bingung lah. Ya, ဟုတ်ပါခင်ဗျာကျွန်တော်တို့အခုဘုံတော့အင်တာဗျူးအစီအစဉ်မှာเนาะကျွန်တော်တို့ဆလီလူငယ်အပီယံအဖွဲ့အနေနဲ့အင်တာဗျူးနေတာဖြစ်ပါခင်ဗျာကျွန်တော်တို့အခုအပီယံအဖွဲ့ကျွန်တော်တို့ဆက်နိုင်ရနေရကျွန်တော်တို့လူတန်းမှု၄ပြီးလောက်ခဲ့ပါခင်ဗျာအဲ့ဒီအနေနဲ့ပတ်သက်ပြီးတော့ကိုယ်ကြီးကရှင်ပေါ့လက်ခံရရှိတဲ့သူတွေကိုကျွန်တော်ကသွားပြီးတော့အင်တာဗျူးမှာဖြစ်ပါခင်ဗျာကျွန်တော်တို့အင်
မလည်းပြည်ပြည်သားဖြစ်မှာပါနော်ဟုတ်ကဲ့ညီမအနေနဲ့ပေါ့ကိုတို့ရဲ့ API လူငယ်ဖွဲ့ဘောဘယ်လိုမျိုးမြင်လဲပြောပြပေးပါဟုတ်ကဲ့ကိုတို့လိုင်းလောက်နေတယ်ကျေးဇူးလေးပါဘာလို့ပါလဲဒီလိုကိုဖြစ်တယ်ကိုဖြစ်ပြီးတော့ကျွန်မကတော့ကိုတို့ကူးနေတော့ကျေးဇူးလေးတင်ပါလို့ပါတယ်ပစ်တီလေးဖြစ်ပါတယ်ကိုတို့ဖတ်လေအားလို့ကိုတို့ကျေးဇူးလေးတင်ဟုတ်ကဲ့ပါခင်ဗျာအဲနာဒီယာအနိရှိုးနေပါခင်ဗျာဟုတ်ကဲ့အနိရှိုးအနေနဲ့ပေါ့နော်သားတို့ရဲ့ထပ်ပေါင်းမှုဟောဘယ်လိုမျိုးသုံးသပ်ပါလဲခင်ဗျာဟောတော့နာမည်ပါတယ်ကျွန်မကိုလည်းကျေးဇူးတင်ပါတယ်နောက်ပြီးတော့ဒီကနေ့ရဆက်ပြီးလာမှာလူတော်ကားရောက်နေတဲ့အချိန်မှာပုံရပုံကြီးရဲ့အတွက်လည်းသားတို့လည်းများကျေးဇူးတင်ပါတယ်ဟုတ်ကဲ့ခင်ဗျာအဲမိုင်းနော်လာပါခင်ဗျာဟုတ်ကဲ့အမအနေနဲ့ပေါ့နော်ကျွန်တော်တို့ဒီအလူရှင်အဖွဲ့ပေါ့နော် APN ကိုကူညီတာတော့နော်ကျွန်တော်တို့စူပါတမီအင်ရနာအဖွဲ့ရဲ့နောက် CB ကုမ္ပဏီရဲ့ကုမ္ပဏီရဲ့နောက်ချမ်းလူချင်းအတီးတက်ကုမ္ပဏီရဲ့အဲ့ဒီအဖွဲ့တွေကိုဗာမြန်ပြောချင်ပါလားခင်ဗျာဟုတ်ကဲ့ခင်ဗျာအားလုံးပါနော်ကျွန်တော်တို့ဒီကာယကံရှင်ကြီးအကုလုံးရဲ့ပေါ့နော်လက်ရှိအရှင်ကြီးတို့ပြောပြပေးပါလားလက်ရှိကျေလေရအောင်ပြုလုပ်နေပါတယ်မိုင်းနဲ့ကြောက်ကြောင်ဖက်တဲ့ရတယ်နည်းနည်းရှိပါတယ်နောက်ပြီးတော့ငါပေးတဲ့အချိန်လေးတွေလည်းများတယ်ဆိုတော့လုံးလုံးလေးလည်းရှိရပါတော့နောက်ဖက်ဖို့လူရှင်များလူရှိနေပါတယ်လို့ပြောပြပါတယ်ဟုတ်ကဲ့ခင်ဗျာရှိနေပါတယ်ဟုတ်ကဲ့အခုလက်ရှိပေါ့နော်ဒီယနေ့ဆန္ဒလေးတစ်ခုလောက်ပြီပေါ့နော်ဆက်လာပြောပြပြီးတော့ဆိုတော့ယနေ့ဆန္ဒလေးမနက်ဆန္ဒတော့ပေတိလေးဖြစ်ရပါတော့မနက်ဝမ်းသာမနက်ဝမ်းနေအဲ့လိုခုခေတဲ့အတွက်လေးမနက်ဝမ်းနေတယ်မနက်ဝမ်းသာတော့ပြောမဖြစ်အောင်ဝမ်းသာတော့ဟုတ်ကဲ့အဲ့ဒီရဲ့လက်ရှိရင်းနေတဲ့ဆန္ဒလေးပြောပြပါဦးခင်ဗျာအာဒီလိုပါပဲဒီလိုပဲပေါ့နော်ဝမ်းသာတဲ့အတွက်ကူပဲဝမ်းနဲ့ဝမ်းနဲ့မိပါတယ်ခင်ဗျားနိုင်ငံမှာလာလုပ်နေရတယ်ဆိုတော့ခက်ခဲကြရတဲ့နေပြည်တော်ဝန်ကြီးနဲ့တွေ့ကျေးဇူးတွေတင်ပါတယ်နော်များကျော့ပေါ့နော်ဒီလိုကိုလုံးပဲအားတို့လည်းကျေးဇူးတင်တဲ့အဖွဲ့လုံးလည်းပေါ့နော်များကျေးဇူးတင်ပါတယ်ပုံလေးယူမိပါတယ်နော်လောက်ပါပဲဟုတ်ဒီဘက်အမကလည်းလက်ရှိရင်းနေတဲ့ဆန္ဒလေးပြောပြပေးပါဦးကျွန်တော်အနေနဲ့ပေါ့နော်အခုလိုမျိုးပေါ့နော်ဖွဲ့ဒီတိုက်တိုင်းကိုတယောက်ချင်းစီကိုကျွန်တော်ကလိုက်ပြီးတော့အင်တာဗျူးတဲ့အချိန်မှာအခုပေါ့နော်ပညာလည်းရတယ်ဘုသုဒ္ဓလည်းရတယ်အပန္တမလည်းဝန်နဲ့ပြကောင်းပါတယ်အဲ့ဒီတော့ကျွန်တော်အနေနဲ့တွေ့ကျင်တာကတော့ကျွန်တော်တို့14လူငယ် APN အဖွဲ့ကိုပေါ့နော်တူတန်းချင်းနေဆိုလို့ရှိရင်ကျွန်တော်တို့ကိုလာပြီးတော့ဆက်သွယ်လို့ရပါတယ်ကျွန်တော်ရဲ့ဖုန်းနံပါတ်ကတော့09991316196ဖြစ်ပါတယ်ခင်ဗျာပြီးတော့ကျွန်တော်တို့အဖွဲ့ကတခြားနေရာများကိုလည်းလိုက်ပြီးတော့ထူပိုးချိပါတယ်အဲ့တော့ကျွန်တော်တို့အဖွဲ့ကိုဒီအလူချင်းအတိအကျအလာရောက်ပြီးတော့လူတန်းလို့ရပါတယ်ချို့ကလည်းအလူချင်းနဲ့မအားဘူးအချိန်မပေးနိုင်ဘူးအဲ့တော့ကျွန်တော်တို့ကိုဆက်သွယ်လာပါကျွန်တော်တို့ကိုဝိုင်းပြီးတော့ဖိမပူညီပါလို့ကျွန်တော်တို့ကနေတော့တစ်ဆင့်ပေါ့နော်နေရာတိုင်းကိုအလူချင်းရဲ့နေရာတိုင်းကိုတွားရောက်ပြီးလူတန်းပေးပါမယ်လို့ကျွန်တော်ပြောချင်ညီကုန်းချုပ်ပါခင်ဗျာအားလုံးကျေးဇူးတင်ပါတယ်ရှင်ပြည်ကျေးဇူးတင်ပါတယ်ကျမ်းမှချမ်းသာကြပါလိမ့်ခင်ဗျာဒါလေးနဲ့ပဲရောက်နေလား